โอเคကျွန်တော်အခုဆိုလို့ရှိရင်ဒီထိုင်းနိုင်ငံပတူနမ်15လမ်းနဲ့อ่ะเนาะဟိုမန္တလေးစားတော့ဆိုင်ကိုကျွန်တော်လာပြီးတော့มาဘယ်လိုခေါ်မလဲအစားအစာလေးတွေမြည်ကြည့်ခြင်းဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်အပြင်နေအခုဆိုင်ရဲ့အခင်းချင်းလေးတွေကိုတစ်ချက်ရိုက်ပြပေးမယ်เนาะဒါကတော့မန္တလေးစားတော့ဆိုင်ဖြစ်ပါတယ်ဒါကတော့ဆိုင်ရဲ့အပြင်မှာမြင်ရတဲ့ဟိုဘလိုမဲရှိုးပေါ့နော်သူရဲ့ decoration လေးဖြစ်ပါတယ်ဒီမှာကျုပ်သေးရုပ်ကလေးတွေနဲ့ထီးလေးတွေနဲ့အလှဆင်ထားတယ်နော်ဒါဆိုရင်ကျွန်တော်တို့ဆိုင်ထဲကိုတစ်ချက်သွားမယ်နော်ဒီမှာတော့အမေဒေါ်ဆန်းစုကြည်ရဲ့ပုံကိုဒီမှာထားထားပါတယ်ဆိုင်ရဲ့မျက်နှာတာမှာနော်နော်အခုဆိုလို့ရှိရင်အထက်ထဲကိုဝင်ပြီးတော့မှဒီဆိုင်ရှင်အကိုခွင့်တောင်းလိုက်ပါတော့မင်္ဂလာပါကိုကြီးအာကျွန်တော်ဒီထဲကဆိုင်ရဲ့ဘယ်လိုခေါ်မလဲအစားအသောက်လေးတွေကိုကျွန်တော်တစ်ချက်လောက်လေ့လာခွင့်ပြုပါနော်ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ခင်ဗျာဒါအခုကတော့ဆိုင်ရဲ့စားတော့ဆိုင်ရဲ့အခင်းချင်းလေးတွေပေါ့နော်အခုဆိုလို့ရှိရင်ပေါ့နော်ကျွန်တော်နည်းနည်းလူနည်းနည်းရှင်းတဲ့အချိန်လေးဒီမှာလာပြီးတော့မှ review လုပ်တာဖြစ်ပါတယ်အဲ့တော့ကျွန်တော်အစားအသောက်ကိုကျွန်တော်မှားထားတာလေးတစ်ချက်တော့ကြည့်ကြည့်အောင်နော်ဟုတ်ကဲ့အခုဆိုလို့ရှိရင်ကျွန်တော်မှားထားတာမိုဟင်ငါညောမြန်မာမိုဟင်ငါစစ်စစ်တပွဲရဲ့ဒီမှာငွေသီးချက်မို့ပြီးတော့နနံပင်သမယာသီးအားလုံးကိုမြန်မာနိုင်ငံအတိုင်းပဲနော်ပြီးတော့ဒီမှာကတော့ပဇွန်ပဇွန်ချင်ဆက်เนาะမီနူတွေကပုံစံနဲ့တစ်ထပ်သေးပဲเนาะဒါနောက်တစ်မျိုးကတော့ပူပူလောလောလေးပေါ့เนาะဒါလေးကဒါကတော့မြေဦးမိရှိဖြစ်ပါတယ်โอเคအမကိုကျွန်တော်တို့ခုပြောချင်တာကဒီ site ကိုအမဘယ်အချိန်လောက်တည်းကလာဖွင့်တာလဲပေါ့နော်အမမနစ်ဒီဒီဇင်ဘာ2ရက်နေ့ကစဖွင့်တာပေါ့အခုဒီဇင်ဘာ2ရက်နေ့ကတနှစ်ပြည့်သွားတာအမတနှစ်ပြည့်ပွဲလေးလည်းလုပ်လုပ်ပါတယ်ဟုတ်လုပ်ပြရပေါ့နော်ဟောဒီ site လေးဖွင့်ရတဲ့ရည်ရွယ်ချက်ကဘာရည်ရွယ်ချက်နဲ့ဖွင့်တာလဲရည်ရွယ်ချက်ကပထမတစ်ခါကကြာတာနည်းနည်းလေးဟိုတိတ်ပြောစီးပွားရေးမဆန်သေးဘူးအမတို့စစဖွင့်ပြတာကအမဒီခိုင်းစစတွေတိတ်စားတတ်ဖို့မစားတဲ့အချိန်မှာဒီနိုင်ငံမှာနေတဲ့အချိန်မှာအော်အပြည့်အမဒင်နာစားရတာအရင်ကြိုက်တယ်။ညဆိုလို့ရှင်ကလည်းအပြင်စားကိုကြိုက်တယ်ပေါ့နော်။အပြင်စားကြိုက်ခဲ့သူဆိုတော့စာရုံလှည့်ပတ်စားရ။လှည့်ပတ်စားတဲ့အချိန်မှာထိုင်းစားစားလည်းမစားတတ်တဲ့အတွက်ဒုက္ခရောက်တယ်လေ။အဓိကပါစားရလဲဆိုမူကထာရှိမယ်။ရှာဘူးရှိ MK လို့ရှင်တုံညံတော့တင်မော်ဒီတောင်အတွက်အမအဲ့ဒါကိုပဲလှည့်ဆိုင်နေတော့အမတကအဆင်မပြေ။အဆင်မပြေ။အမဒီမြန်မာပြည်အရင်နိုင်နေမှာဆိုညနေစားတယ်။မင်းလေးအမနေရတဲ့အမနာဆိုင်ရလဲပေါ်ဆိုအစင်ရန်ပြောအမမြေသားအမအဲဒီဒီညနေစာစာရှာပြီးတော့စားရတဲ့ဒုက္ခနဲ့ဝေးသွားအောင်ဝေးသွားအောင်ဆိုပြီးတော့အမကိုဖွင့်ပေးမယ်ပေါ့နောက်ဒုတိယတစ်ခါကစားအဲ့တော့အမတို့ travel တို့လဲတွဲလောက်တယ် travel တို့လောက်တဲ့ဆီမှာအဲ့တဲ့တွေကတို့တချို့အမတို့ပဲမစားနိုင်တဲ့သူတွေရှိရဲ့ဆီမှာတို့ကအမကိုထမင်းဘူးစီစဉ်ပေးပါပေါ့နော်ထမင်းဘူးစီစဉ်ပေးရင်တို့ကလည်းဟိုတွေးတဲ့နေရာနဲ့စီစဉ်ပေးလို့မရပြန်ဘူးတို့စားတဲ့အရာကဖြေရအောင်မယ်ဆိုအဲ့ဆိုရင်တို့အတွက်ကအမအဓိကတော့အမဒီအဲ့တော့ကဒီထိုင်းနိုင်ငံကသူတွေကိုတိတ်ပြီးတော့မရည်ရွယ်ပြတ်တယ်လို့ဖြစ်နေပါဘောနော်အခုအတွက်ရေပြင်မြန်မာပြားလာတဲ့သူတွေအတွက်ရေဆိုပြီးတော့အဲ့တော့ကနေစပြီးဖွင့်မယ်ဆိုပြီးတော့ဒီမှာဖော်ချစ်တာဒါပေမဲ့တကယ်ဖွင့်ပြီးတဲ့အချိန်မှာじゃတကယ်တကယ်အများဆုံးအားပေးတာဒီကဒီမှာရှိရဲ့ဒီလူတွေအားပေးရများတယ်အများများပြီးတော့အမအမအဲ့ဆိုအဲ့သူတို့အတွက်ပါအမတို့ဗာမီနူးတွေထပ်ထားမလဲဆိုပြီးတော့အဲ့လိုမျိုးဘာလို့ဆိုတော့မြန်မာပြားလာလဲတဲ့အဲ့တဲ့ကမွေးငါးတက်ဆိုင်ငါးတက်တော့သူတို့မဖားကြအောင်လေထိုင်းနိုင်ငံကြီးလာပြီးတော့ဒါရီတော့မစားတော့အဲ့ဆိုတော့သူတို့အတွက်မီနူးပ
ဆင်းဒီမှာရှဲသေးတဲ့မီနူဆိုတာမရွေးကြတောင်းခုလို့ဖြစ်သွားဟောရွေးကြတောင်းခုနဲ့ဒါဆိုလို့ချင်းထိုင်းစားစားရောမြန်မာစားစားရောအချို့တရုတ်စားစားတွေလည်းပါတယ်နော်ဟောစားလို့အရင်ကောင်းတယ်မုန်းငါလေးအရင်စားလို့ကောင်းတယ်တကယ်နော်တကယ်စားလို့ကောင်းတယ်စနားရီလည်းပကံတော်ပကံတော်ဝါပြီးစားလိုက်ချင်းစနားရီလည်းကောင်းတယ်ဝါလည်းကောင်းတယ်တုံးနေလည်းကောင်းတယ်တုံးနေအမ်ပီအမကြိုက်တယ်ပေါ့နော်ပြီးတော့နည်းနည်းမီနူကနည်းနည်းကြောက်တော့ဖြစ်တာလည်းအမအဲ့လိုကိုကြိုက်တာရင်တင်ထားတာလည်းပါတယ်အဲ့လိုလေးကိုကြဘူးမမဆိုင်နေဘူးကိုစားနေတယ်ပြီးပြီပေါ့အဲ့ပင်နောက်တစ်ခုဟွာကောင်းတယ်မလာဟင်ကောင်းတယ်မလာနဲ့ပတ်သက်တဲ့ဟာကောင်းကောင်းတယ်စစ်စစ်ရမလာလေးမမလာလေးကောင်းတယ်ဟုတ်ကဲ့အဲ့ဒါဆိုရင်အမဒီမြန်မာပြည်ကနေပြီးတော့လာလေတဲ့သူတွေပဲဖြစ်ဖြစ်ဒီထိုင်းနိုင်ငံမှာရှိတဲ့သူတွေပဲဖြစ်ဖြစ်အမရဲ့ပြည်သက်တွေကိုအမဘာပြောခြင်းလည်းမသိဘူးအော်ဒီမန္တလေးဒီရရှိရသူတွေသာတော့ပါเนาะအမားတော့အရင်တော့ကလိုအပ်ချက်တွေအများရှိခဲ့တယ်အမားဆက်သောက်ဆိုင်လောကမဟုတ်တဲ့အတွက်ဟုတ်တယ်လေအဲ့တော့အခုဆိုရင်အမားတနိုင်တလိုက်တယ်အခုသုံးဖြစ်နေဒါပေမဲ့ perfect မဖြစ်သေးဘူးဒါပေမဲ့အများကြီးတိုးတက်လာနေပါเนาะအဲ့ဒါပေမဲ့ထက်ထက်တိုးတက်ဖို့ပဲရှိရပါတယ်မဆောက်ရဘူးအဲ့တော့ဟိုအရင်တော့ကနေစိတ်ပြတ်သွားတွေရှင်းလဲပြန်လာခဲ့ပါပြန်လာခဲ့ပါဘူးเนาะအဆင်ပြေသွားပါပြီပြီးရင်နောက်ထပ်အမဗျာသူတွေဆိုလို့ရှိရင်လည်းဒီမှာအပြတ်ထိုင်းနိုင်ငံသူတွေဆိုဒီမှာအမားတို့ဒီထဲကိုရောက်ပြီဆိုနေထွေးတဲ့ခံစားမှုအမားတို့လှုပ်ယူတာမဟုတ်ခင်းနဲ့လေဒီဆိုင်ရောက်ပြီဆိုတော့သူဖြစ်သွားတာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒီမှာအန်ဖလက်တွေပါလည်းရှိရဲ့သူတို့လာခဲ့ပါအမကျိုးကြပါလေလို့ပြင်းရင်မြန်မာပြည်သူတွေအတွက်လည်းအမဟိုလူမမာတွေအတွက်ကအစအမတဆဆန်ဆရာဝန်များဆက်ပြုတ်စားမယ်ဆိုရင်ဒါအမဒီလူမမာစာတီးတန့်ကိုမီနူးမရှိပေမဲ့အကောင်လောက်ပေးတယ်အဲ့ဒီအတွက်လည်းသူတို့အတွက်လည်းအဆင်ပြေတယ်ပေါ့နော်အဲ့တော့ဒီကိုဒီမှာလာကြပါလာပြီးတော့ထိုင်ကြည့်ပါလို့အော်ဟုတ်ကဲ့ဟုတ်ကဲ့ဒီမှာအားလုံးကိုနည်းနည်းထွေးထွေးမိသားစုတစ်ခွဲကြိုဆိုတယ်ပေါ့နော်အဲ့ပြီးတော့အဲ့ professional ရန်ကြီးဆန်ဆန်ကြီးတိတ်မနေပြေဘူးဒီလာတဲ့ဒီမှာကိုယ့်အိမ်ကိုမြန်မာပြည်တိုင်းအောင်တဲ့ပြန်ရလို့ခံစားမှုမျိုးအော်တိုဖြစ်ပါတာလောက်ယူလာတာမဟုတ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဒါကတော့ကိုဘက်ကပြီးနိုင်တယ်ကိုပြီးနိုင်တာပါเนาะအစားအစားအရသာဆိုလဲစွတ်ကြွတယ်လို့အကောင်းဆုံးပေါ့အကောင်းဆုံးတကယ်လည်းကောင်းပါတယ်တကယ်လည်းကောင်းတယ်ကျွန်တော်ညာမပြောဘူးဒါတကယ်ပြောတာအဲကျွန်တော်မွန်ငါမစားပြတာဆို၄နှစ်လောက်တော့ရှိပါပြီဒီမှာပြန်တော့မွန်ငါမစားတယ်ကျွန်တော်မွန်ငါရမ်းကြိုက်တယ်ဒါပေမဲ့ဟိုဘက်မှာအလုပ်ရမ်းများတဲ့ခါကျတော့ဒီဘက်ကမရောက်ဖြစ်ဘူးဒါပေမဲ့လာမယ်ဆိုတော့ဖုန်းနဲ့တော့ပြောဘူးရတယ်နော်ဒါမှလည်းအခုညတောင်းဘူးပဲတောင်းသိတယ်ဒါကြောင့်မလို့ကျွန်တော်ကအခုရောက်ဖြစ်အောင်လာတဲ့ရောက်လာတဲ့အချိန်မှာကျွန်တော်စားကြည့်တယ်တကယ်လည်းကောင်းတယ်နော်ဟိုမွေးငါးလေးကြာဥမာအမတို့မြန်မာမွေးငါးမှဆိုကွဲတယ်လေတဝဲမွေးငါးပါတဝဲမွေးငါးဟုတ်တယ်မြောင်မြောင်မွေးငါးရန်ကုန်မွေးငါးဟုတ်ကဲ့ကွဲတယ်နည်းနည်းမန္တလေးဘက်ကအရာသာပေါ့ဘလိုပဲဖြစ်ကောင်းပါတယ်တကယ်စားလို့ကောင်းတယ်နော်အာဟုတ်ကဲ့ကျွန်တော်လည်းနောက်ဆုံးအနေနဲ့ပြောချင်တာအမဒီမန္တလေးဖို့စားတော့ဆိုင်ကြီးပေါ့နော်အာရေရှိနော်အစဉ်ပြေပြီးတော့မှအမတို့မိသားစုတွေအားလုံးဆိုင်ဝန်ထမ်းတွေအကုန်လုံးနော်အားလုံးပျော်ပျော်ရွှင်ရွှင်နဲ့ဆက်ပြီးတော့မှဒီဆိုင်ကြီးကိုဖွင့်နိုင်ပါစေလို့ဆုတောင်းပေးပါတယ်ကျေးဇူးနဲ့ပြပါစေဟုတ်ကဲ့ပါမင်္ဂလာပါကျေးဇူးတင်ပါတယ်ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ခင်ဗျာ